¡Gracias!
Tanya nak ada video ini mana? Saya mau ke mana? Mana? Mau ke mana mak? Nak tak? Ini. ไอ้เรื่องนี้เนี่ยเนาะอภิญญาเนี่ยจะเอาขึ้นมาเลยสู้ได้นะอะไรก็เรียกว่าเรื่องนี้เนี่ยเรื่องนี้สอดได้ดีแต่ละกระเป๋าที่เราไปเสร็จจ้าจ้ามาเนี่ยจ้าจ้ามาเนาะ
giả tật vì ba nữ quý ta tàng gõ mi tơ ra na in nhận nè tù tắc tàng tơ ra na ghi sa vi hoa phía thì á ra tất kỳ xế nữ nhẹ nhẹ nè kà ba ma xì xì tơ mi á tơ vơ mơ thạ chô mô tơ mô đi chô mô เยยะตัมมะนะเมียอะเจนิตะนะอลุไดกาอลุไดกามาจีเมียมีตังคารวะมิงลามีวาตามิงลาตะวินสีงาเวคารวะเตยชิทาติโดตะนะอมุยกันอลุโดมิงลาเวทีมาจนอลุไดกาลุไดกามาจีเมียมีตังสุคารวะอุตติ มัจฉิปุญมัจฉิเสไทยมัจฉิเสมุมัจฉิละยมินิมัจฉุยิกัสสาอุมัจฉิปุญมัจฉิเสไทยมัจฉิตราลีมัจยุนนีมัจไพนีพิวเนมัจเนปปะปะเลมัจญะตุเจริมังมัจ
ကျေးဇူးရှင်ကျွန်တော်အမေတိုင်းကနေကျွန်တော်တို့ရဲ့ရည်ရွယ်ချက်ကိုပေါ့အေးကျေးဇူးရှင်အလုပ်ခိုင်ကမှာဒီသာသနာနိုင်ငံမှာဒီပြည်သူမျိုးစင်မာလူတွေတာကိုတော့ရှင်းပြသတိပြုနားတာတယ်အလူပါမင်းသားဝင်းပါဒီတာနဲ့အလုပ်လုပ်စားတော့ကျေးဇူးရှင်အခုလူလာလူမမြတ်ပြိတ္တပေါင်းပြေတော်ကောင်းကြီး ဒါနဲ့ခြေစဉ်ဆက်ရခြင်းဖြစ်ပါလေ။ဟောမင်္ဂလာရှိအောင်ပြောမင်္ဂလာရှိအောင်ဆုမပိဋိကိုယ်တနာတံဘိဋ္ဌိတောမင်္ဂလာခန္ဓာမင်္ဂလာပေါင်းနဲ့ပြည့်စုံပါပါ။နောက်ပစံရရင်ပြီးတော့ဒုတိယဆုပြောခြင်းလာပြောစီလေ။ကိုစားရဲ့ခမင်းကိုယ်ရဲ့ပစံ มันทำอะไรเสียบาดีเจ้าเสียเสียเมียก็สมมาบาดีได้มั้ยเนี่ยช่วยมาถอดติอสามาซ้ําดีบาสิเนาะถ้าจังจริงๆคือเจ้าอยู่กับลูกมาจริงๆเนี่ยตะลึกซ้ําตุเจตุตุติได้ล่ะมั้ยถ้าจังจริงๆคือเจ้าอยู่กับลูกมาจริงๆเนี่ยที่ดาบาโด ကျွန်တော်အလူလူကလူမမညာယနေ့သမီးချောင်းစီမောင်းဒီပြည်စေတနာသုံးနံပြတ်တာတကောင်းကြီးကဟောကြားအောင်ကျွန်တော်အလူလူကလူမမညာယနေ့သမီးချောင်းစီမောင်းဒီပြည်စေတနာသုံးနံပြတ်တာတကောင်းကြီးကဟောကြားအောင်ကျွန်တော်အလူလူကလူမမညာယနေ့သမီးချောင်းစီမောင်းဒီပြည်စေတနာသုံးနံပြတ်တာတကောင်းကြီးကဟောကြားအောင်ကျွန်တော်အလူလူကလူမမညာယနေ့သမီးချောင်းစီမောင်းဒီပြည်စေတနာသုံးနံပြတ်တာတကောင်းကြီးကဟောကြားအောင်ကျွန်တော်အလူလူကလူမမညာယနေ့သမီးချော
ကျွန်တော်အလုပ်ဒါကအလုပ်ဒါကမာဒီညာရေလေးပြည်ပြည်ကမြပြည်ပလာလူအားအမြညကစီတင်းကကျေးဇူးရှင်ပြည်သက်ပေါ့ကိုရောကောင်းလူအားအလုပ်လာလို့မများကအမြအမြအမြဝေလေးခါမှာဘာလို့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 ဘာစုံနိုင်ရအဲ့တော့ညက်ပြီးဖေးချတာပါလေဒါကရှင်ပြူနာတာအလုပ်လုပ်မဲလားပရိတရားလို့လားဖေးချလို့ ကောင်းကြီးမှန်မှန်ကြီးတွေတက်တာနော်ဒါကြောင့်ဦးမောင်ကြီးရဲ့ဒေါ်စင်မာရဲ့တာရှင်သူကမိနာကအလူတော်မင်္ဂလာကျွန်တော်အလူကလူမှာမြားမလုံးတတ်တာဘာဘဝဒုံလဘကျုံလာရတော့အမှုတရားကြီးဦးမောင်ကြီးလူရဲ့လို့ဖြစ်လာတဲ့ချင်းသာလေးပါလူသားလေးလူသားလေးပေါ့မြား ကျွန်တော်တို့ကမှာပေါ်ပေါ်အားလုံးကျေးဇူးရှင်ပြည်သက်ပြီးတော့ပေါ့လူရဲ့လို့ဖြစ်လာရင်ဘွာလာလို့ရှာတမအားကြီးဝါကြကြမယ်ဇီဝရီရှာကြတာလူရဲ့လို့ဖြစ်လာရင်တနေဝင်တနေ့တော့ဟောတစ်ခုကချိန်ချမှတ်ကြအောင်
ကျွန်တော်အလုပ်လာလူမာများရှင်ရောမိမိကိုရှာဖွေထားတဲ့စီဝါဥစ္စာရေနာများကိုကျွန်တော်အလုပ်လာလူမာများမိသားစုတွေရနေ့၃ဆွေးရမဟုတ်ပဲနဲ့ယခုလိုဆွေးရမျိုးရရရရရအတူတူမြောက်ထန်းစားဆန်းစားနိုင်ရင်ကျွန်တော်အလုပ်လာလူမာများယခုကဲ့သို့ဒါကခုနေရာချင်းဖြစ်ပါလေ ဘာလို့လဲเนาะအဲ့တော့ဘုရားသာသနာတွင်မှာလူတိုင်းကလူတိုင်းကမှာကြီးများဟောဒီ
ဒီနေ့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 ဒ
ဒီတိုင်းဆက်လက်ကြည့်တော့
Oh, yeah.
¡Viva!
Let's go.
I'm gonna go get my
Bye.
Sibirin nari pala kuni Tasa uya Hala Hilo dali ne Pamali ma joda shuma uge ma Pajao Nura dirwara name ma dira Pajao Wee Poli yine tene ure nani name da Kuna lama ala dure Hilo ora
Come on,
Oh,
ما بيانا بيدي ليه ويهاري
Yeah.
Yeah.
Oh,
Yeah.
ไม่ต้องพูดหรอกเออเออเชลี่เนี่ย
Yeah, I'm going to get it.